ဟယ်လိုမင်္ဂလာပါဒီနေ့တော့ကျွန်တော် DBS မြန်မာရဲ့ Make Money Money ကနေပြီးတော့မျက်နှာပြကြရမလို့ပဲနဲ့ဖန်တီးလို့ရတဲ့ဗီဒီယိုအိုင်ဒီယာ7ခုကိုပြောပြပြမှာဖြစ်ပါတယ်အဲ့တော့မျက်နှာပြကြရမလို့ပဲနဲ့ဖန်တီးလို့ရတဲ့အိုင်ဒီယာ7ခုဆိုကျွန်တော်ကိုယ်တိုင်လည်းဒီမှာမျက်နှာမပြပဲနဲ့ကျွန်တော်ဒီဗီဒီယိုလေးကိုတင်ဆက်မှာဖြစ်ပါတယ်အဲ့တော့ကျွန်တော် Make Money Money ကနေပြီးတော့မှကျွန်တော်တို့ဒီ online ကနေပတ်စံရှာတဲ့အကြောင်းအရာတွေ digital entrepreneurship နဲ့ဆိုင်တဲ့အကြောင်းအရာတွေ content marketing နဲ့ဆိုင်တဲ့အကြောင်းအရာတွေဒါတွေကိုပုံမှန်တင်ဆက်ပေးနေတာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ DBS မြန်မာကို subscribe မလုပ်ပါသေးဘူးဆိုလို့ရှိရင်လည်း subscribe လုပ်ခဲ့ပါပြီးရင်ဒီဗီဒီယိုလေးကအဆုံးထိကြည့်လိုက်လို့ကိုယ့်အတွက်အကျိုးတစ်ခုရတယ်ဆိုလို့ရှိရင်လည်း like လေးပေးခဲ့လို့ရပါတယ် okay အဲ့တော့ကျွန်တော်တို့စလိုက်အောင်အဲ့တော့ကျွန်တော် number 7 idea ကတော့ meditation နဲ့ relaxing video တွေဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကြည့်ကြအောင်အဲ့တော့ channel idea နဲ့ပြောရရင်ဒါကမှ sorting realization ဆိုတာရှိတယ်2 subscriber က 5.98 million ရှိရဲ့သူမှာပုံတဘောမှမပါဘူးအဓိကပါလဲဆိုလို့ရှိရင်အဲ့မှာကျွန်တော်တို့ဒီဗီဒီယိုလေးတွေရဲ့အဲနောက်ကအတန်ကဟို realization sound တို့ car music တို့ piano music တို့ဒါလေးတွေပဲသူကပေါင်းထားတာเนาะသူဗီဒီယို view လေးတွေတစ်ချက်ကြည့်လိုက်အခုမှ live လွှင့်နေတဲ့ဟာမှာဆိုရင် 3.6k watching အခုတော့ကြည့်နေတာเนาะပြီးဒီမှာပြီးခဲ့တဲ့ 2 weeks အကိုကတင်ခဲ့တဲ့ဗီဒီယိုဆိုရင် 3,600နော် view ရှိတယ်1 million view ရှိတယ်38,000 view ရှိတယ်တော်တော်လေးကောင်းတဲ့ဟာပေါ့နော်အဲ့တော့ဒါဒီခုနကပြောတယ်အဲလုံးဝကိုပါစရာမလိုဘဲနဲ့ကိုပုံပြစရာမလိုဘဲနဲ့တွားတဲ့ idea တခုပေါ့နော်အဲ့တော့သူဘယ်လောက်ရနေလဲဆိုတာလေးကျွန်တော်တို့တစ်ချက်ကြည့်ကြည့်အောင် social blade ဆိုတဲ့ application ကနေပြီးကျွန်တော်တို့ကြည့်လို့ရတယ် social blade ကနေကြည့်လိုက်လို့ရှိရင်ဒီမှာ sorting realization ကတလားကိုဖြန့်ပြခြင်းဒေါ်လာ19,000 2,000 နီးပါးနေဒေါ်လာ3,000ကြာရတယ်ကြားချလိုက်လို့ရှိရင်ဒါဒေါ်လာ2,000လောက်ရတယ်လို့ပြောလို့ရတာပေါ့နော်ဒေါ်လာ2,000 3,000 လောက်ရတယ်เนาะအဲဒေါ်လာ3,000 2,000ဆိုရင်ဒါ3,000 3,000လောက်လာတိုင်းရနေတဲ့သဘောပဲဒါကြော်ညာတစ်ခုပဲရှိသေးတာပေါ့နော် channel ရောင်းဝယ်ပါညာဒါဘာတစ်ခုမှမပါသေးဘူးတစ်နှစ်ကိုဆိုရင်ဒါအများဆုံး 3.7 million အထိအောင်ရတယ်ဆိုတော့တော်တော်လေးကိုများတဲ့ပမာဏလို့ပြောလို့ရတယ် okay အဲတော့နောက် channel တစ်ခုကဘာလဲဆိုတော့နောက် channel တစ်ခုကဒီမှာ Michael Sealy ဆိုရဟာ Michael Sealy ကလည်းခုနကကျွန်တော်တို့ဟို realization ပုံစံပဲနော်သူကတော့သူကအာ meditation ကိုပို့ပြီးတော့သူကသွားတယ်ဟိုတရားဘယ်လိုထိုင်ရမလဲဆိုတဲ့အဟောင်းသူ့အတန်နဲ့နောက်ကနေပြောပေးနေတာနော်အဲ့ဒီမှာပုံလေးနဲ့စာလေးနဲ့ပဲသွားထားတယ်တရားဘယ်လိုထိုင်ရမလဲ meditation ဘယ်လိုသင်လဲနောက်ကနေပြီးတော့ peaceful ဖြစ်တဲ့အတန်လေးနဲ့ပြောနေဒါပဲလူပုံစံရဲ့မပါဘူးသူနဲ့မတက်ထားရဲ့သူ့ပုံစံနေထားရဲ့လူလုံးဝမပါဘူး DB channel မှာလေ subscriber 1.3 million ရှိရဲ့ video view ရဲ့ကြည့်လိုက် 1.2 million view 6,400 view 9,650 view တော်တော်များရဲ့เนาะအဲ့တော့သူဆိုလို့ရှိရင်လည်းကြော်ညာဖွင့်ထားမယ်ဆိုရင်ပတ်စံဘယ်လောက်ရလဲကျွန်တော်ကြည့်ကြည့်အောင်ဒါဆိုဒါ Michael Sealy ရဲ့ social blade stats မှာခံမန်းကြီးတစ်လကိုဒေါ်လာ900နေပြီးတော့1,000ခွဲကြရတယ်เนาะဒေါ်လာ1,000ခွဲဆိုရင်ဒါဒီအဲ300ကျော်လောက်ရှိမှာပေါ့နော်ချာချကြည့်လိုက်မယ်ဒေါ်လာ1000ဝန်းကျင်ပဲရတယ်ဒေါ်လာ9000 1000လောက်ပဲရတယ်ဆိုရင်တော့မှ300 130လောက်ကပုံမှန်ဝန်းကျင်တဲ့ပုံစံပဲနော်တစ်နှစ်ကိုဒေါ်လာ3,900ရတယ်နော်အဲ့တော့ဒါဒီလည်းမစိုးဘူးလေကျွန်တော်ပြောတာတစ်နှစ်ကိုတစ်လကို300ကျော်ရတယ်ဆိုတာအများကြီးရတယ်ကျွန်တော်နိုင်ငံမှာဆိုအများကြီးရတယ်လို့ပြောလို့ရတာပေါ့နော် okay အဲ့ဒါဒီ medication နဲ့အဲကျွန်တော် relaxing video တွေကိုလုပ်တဲ့ပုံစံဒါဒီကျွန်တော်တို့လူပုံလုံးဝပြကြရမလို့ဟိုခုနကဟို sorting relaxing ဆိုရဲ channel မှာဆိုလို့ရှိရင်အတန်အောင်ပါကြရမလို့သူ့ရဲ့ဒီအတန်ဒီ online ကနေပြီးတော့ကျွန်တော်တို့ဒီဟို relaxing music တွေ copyright free music တွေရှာထားပြီးရင် video နဲ့ဆက်လိုက်အောင်ဒါပဲ okay အဲ့တော့ဒါက idea number 7ဖြစ်ပါတယ် okay idea number 10ဘူဝါကင်းဗီဒီယိုတွေဘူဝါကင်းဆိုတာဒါကျွန်တော်တို့ဒီအာဖာနီချာတွေလောက်တာတို့တစ်တီဖြတ်တောက်တာတို့အဲအဲ့လိုမျိုးနဲ့ကျွန်တော်တို့လုပ်တဲ့ဗီဒီယိုတွေပေါ့ကျွန်တော်တို့နိုင်ငံမှာတော့နေရာမရှိတော့လောက်ရနည်းနည်းခက်တာပေါ့ဗျာနိုင်ငံခြားမှာတော့ကျွန်တော်များလုပ်ကြတယ်အဲ့ဘူဝါကင်းဗီဒီယိုတွေကလည်းဒါကျွန်တော်တို့လူပုံတော့ပြရတာပေါ့နော်ကိုကလုပ်ပြရတာဖြစ်တဲ့အတွက်အဲဒါပေမဲ့ဘယ်လိုပြောမလဲစကားလည်းပြောစရာမလိုဘူးကိုလုပ်စရာရှိတာလုပ်နေုံပဲကင်မရာထောင်ကြီးရိုက်ထားရုံပဲပြီးရင်အဲ့ဒါကိုဒီတိုင်းတင်လိုက်တာပဲโอเคအဲ့တော့ကြည့်ကြည့်အောင်โอเคအဲ့တော့ဒါ I like wood walking ဆိုတဲ့ channel စုစုပေါင်းsubscriber တော့ခုနကလောက်မများဘူး 9,500 4,000 မရှိတယ်ဒါပေမဲ့သူ့ဗီဒီယိုကြည့်လိုက်လို့ရှိရင်ဒီမှာဗီဒီယို 9,000 6,000 view ရှိရတာ one day ကို
video ကို 9000 ကျော် view ရှိတယ်။ 1 week က 13800 view ရှိတယ် view တော့ကောင်းတာပေါ့။အတူဆိုကြမှာကြည့်ကျွန်တော်တို့တွေ့လား။ video လေးတွေသူဟိုမှာကင်မရာနဲ့ live ပြီးရိုက်ထားတာပဲ။သူကသူလုံနေရပဲ။စကားတစ်လုံးမှမပြောဘူး။နော်။အဲ့တော့အဲ့လိုမျိုးလုံတယ်။ဟာမျိုး။အဲ့တော့အဲ့ဒါဆိုရင်လည်းဒါကျွန်တော်တို့အနည်းဆုံးတော့လူတော့ပြရတယ်။ဒါပေမဲ့ဘာမှဟိုအားဆိုင်ထုတ်ဆရာမလုပ်ဘူးလေ။ကျွန်တော်ဒီမှာကိုယ့်အကူလုံဆရာရှိတာလုံနေရုံပဲ။အဲကျန်လို့ရှိရင်ဗျာကျွန်တော်တို့ဒီနေရာတစ်ခုရှာဖာနီချာရှာလောက်တဲ့လူကိုရှာဖာနီချာလောက်တဲ့အပုံအစင်းအစင်းကိုဗီဒီယိုလေး record လုပ်ချင်လို့ပါဆိုပြီးပြောပြီးရင်အမှတော့ပြီးတော့သူ့ကင်မရာနဲ့လိုက်ရိုက်ပြီးရင်ရတဲ့ငွေတော့ပြန်ပေးပါမယ်ဗျာညာဆိုပြီးညှိပေါ့ profit sharing ညှိနော်ဒါဆိုရင်တော့လုံးလို့ရတဲ့အနေထားเนาะကျွန်တော်တော်လေးမိုက်ရဲ့သူ့ဗီဒီယိုလေး view ရတယ်တော်တော်ကောင်းတယ်3.5 million view တောင်ရှိရယ်နော်အဲ့တော့ဒါနီလန်တစ်ခုပေါ့နောက် channel တစ်ခုကကျတော့သူရဲ့သဘောတရားတူတယ်ဒါပေမဲ့သူကျတော့သူကwho working တော့မဟုတ်ဘူးသူကဒီလိုမျိုးဟိုအလှလေးလေးလောက်တာဒါဆိုလက်ကြည့်လို့ဒီလိုများတယ်ဟာ 28,000 view နော် 6,000 view 4,000 ကျော် view 26,000 view နော်ဒါလေးလောက်ရတာတော့လောက်ရတဲ့အချိန်တစ်ခုတော့ရှိတာပေါ့ဒါပေမဲ့ဒါလည်းကျွန်တော်တို့လူပြเสียမှာမလို့လေအဲ့တော့အနည်းဆုံးဒီမှာသူတို့လောက်ထားတာလေးတွေကိုကြည့်ပြီးကိုယ့်အကူပြန်လုပ်ရင်ねဗီဒီယို record လောက်သွားရင်တော့မှပဲတပတ်ကိုတစ်ခုတစ်လားကိုတစ်ခုလောက်တော့နှစ်ခုလောက်တော့ကျွန်တော်ထွက်နိုင်တာပေါ့ဟိနော်အဲ့တော့ဒါလည်းလေကျွန်တော်တို့သွားလို့ရအဲ့တော့သူတို့တွေပတ်စံဘယ်လောက်ရနေလဲဆိုတော့ကျွန်တော်တို့တစ်ချက်ကြည့်ကြည့်ရအောင်ဒါက I like who working အဲ့တော့တစ်လကိုဒေါ်လာ1000ကနေပြီးတော့2500ကျားရတယ်အဲ့တော့ကျွန်တော်ကြားချကြည့်လိုက်မယ်ဖြန်းပြဒေါ်လာ1000ခွဲလောက်တော့ရနိုင်တာပေါ့နော်1000ခွဲဆိုရင်300ဖြစ်နေပြီတစ်လ Okay အဲ့တော့ဒါကဒီကြော်ညာကတစ်ခုပဲရှိသေးတယ်အဲ့တော့ဒီလို who working ဗီဒီယိုမျိုးတွေကဥမာကျွန်တော်တို့ကို who working ကျွန်တော်တို့နံပါတ်တိလာတဲ့အခါမှာဟုတ်ကဲ့နဲ့ဆိုင်နေဒီမှာလွှတ်ရို့ဘာလို့ရောင်းနေမှာ post တို့ဘာလို့ရှိရလဲအဲ့ brand တွေကလာပြီးကြော်ညာခိုင်းရင်လဲကျွန်တော်တို့အဲ့ဒီနေပတ်စံထည့်ရအောင်ပါနော်ပြီးရင်နိုင်ငံခြားမှာတော့ affiliate marketing လို့ခေါ်တဲ့ item ကိုညွှန်ပေးပြီးတော့ commission ရတာလည်းရှိတာပေါ့ဒီမှာတော့လောလောဆယ်ကြော်ညာကနေပဲကျွန်တော်တို့ကြည့်ရင်တော့ဒါလောက်ရတယ်နော်အဲ့တော့မနေဘူးတော်တော်များတယ် okay ခုနက number 1 idea ဆိုတဲ့ channel ကိုလည်းဘယ်လောက်ရလဲကျွန်တော်ကြည့်ကြည့်ရအောင် okay ဒါကျွန်တော် number 1 idea သူကနည်းနည်းတော့ပုံများသေးတယ်တလောက်2000ကနေ3000ခွဲချားချရင်ဒေါ်လာ2000ကျော်ရတယ်။ဒိတ်300နီးပါးလောက်ကတ်နေပြီ။နော်။ဆိုးတော်တော်လေးအဆင်ပြေ။အဲ့တော့ဒါလေးကလည်းကျွန်တော်တို့လူပုံအများကြီးပြနေရမလို့ပဲနဲ့ဒါကိုယ့်အကူကိုလုပ်နေတဲ့ process လေးကို live record လုပ်ရင်းနဲ့ရနိုင်တဲ့ပုံစံ။စကားတော်ပြောစရာမလို။လုံးဝဒီလိုလိုလုပ်သွားပါတယ်ဆိုတာမျိုးပဲ။အဓိကတင်ပေးနေတာမဟုတ်ဘူးညာကျွန်တော်တို့ကတို့ဖြောပြရေးနေနေပဲကြည်တာ။နော်။အဲ့တော့ဒါလေး idea တစ်ခုပါ။ Okay idea number 9list videos တွေ list videos ဆိုတော့ဒါကျွန်တော်တို့ဒီမှာတော့တိကြပါလေအဲကျွန်တော်တို့ဒီ top 10 list ဆို top 5 list ဆိုတာတွေရှိကြတယ်เนาะမြန်မာနိုင်ငံမှာလည်း channel တွေရှိကြတယ်เนาะအဲ့တော့မြန်မာနိုင်ငံရဲ့ channel တွေရောနိုင်ငံခြားမှာဘာ channel တွေရှိတယ်လဲတို့ပတ်စံဘယ်လောက်ရတယ်လဲကျွန်တော်တို့ကြည့်ကြည့်အောင် okay အဲ့တော့ဒါနိုင်ငံခြား channel top 5 best เนาะတနည်းအားဖြင့် top 5 best ပါဗျာတကယ်တော့ top 10 list တွေလည်းပါပါတယ်အများကြီးပဲเนาะအဲ့တော့တို့လုပ်နေတာကြည့်ကြည့်လိုက်ရင်ဒီမှာ10 of the richest women in the world ကဘာပေါ်မှာချမ်းသာဆုံးအမျိုးသမီး10ယောက်အဲ anime 10ခုတယောက်အရင်မုန်းတာအဲ most awesome moment at the zoo zoo မှာဖြစ်ခဲ့တဲ့အဖြစ်အပျက်တွေကအကောင်းဆုံး10ခုဒါမျိုးလေးတွေသူကစုထားတာပဲဒါတွေကျွန်တော်မြန်မာနိုင်ငံမှာလည်းရှိပါတယ်เนาะတွေ့ဘူးပါလိမ့်မယ်အဲ့တော့ view တွေကလည်းကောင်းရင်ထဲမှာပါတယ်အဲဒီမှာ2 day ကို3000เนาะအဲဒီမှာ6000နော်အဲဥပမာ5000ကျော်ရှိတယ်3000 9000ရှိတယ်နော်အဲ့တော့ဒီမှာအဲ3000 1000ရှိတယ်အဲ့တော့ဒါတွေကအာဒါသူတို့ view ကတော့တိတ်ပြီးတော့ပုံမှန်တော့မဟုတ်ဘူးဒါပေမဲ့မစိုးဘူးပေါ့နော်တောင်းခဲ့တဲ့တော့အနေဆုံးရတယ်နော်အဲ့ဒီတော့ကျွန်တော်တို့သူတို့ဒီကောင်နေ top 5 best percent ဘယ်လောက်ရနေလဲတစ်ချက်ကြည့်ကြည့်အောင်အဲ့တော့ top 5 best ကတစ်လကိုခမန်းကြီးကြော်ညာနေပြီးတော့ဒေါ်လာ4300နေ6900ကျားရတယ်ချားချလိုက်ဒေါ်လာ3000ခွဲ4000လောက်ရတယ်ပထ3000ဆိုရင်350နီးပါးနော်4000ဆိုရင်ဒါ350ကျော်600နီးပါးရတယ်နော်တော်တော်များတဲ့ပမာဏဖြစ်ပါတယ်အဲ့တော့ဒါသူတို့ခုနလိုကိုယ့်ပုံမပါဘဲနဲ့ဒီဗီဒီယိုလေးတွေဒီလောက်ပြီးတော့ပဲရှာနေကြတာနော်အဲ့တော့မြန်မာနိုင်ငံမှာတော့ဒါမျိုးရှိလားရှိတာပေါ့ကြည့်ကြည့်အောင်နော်ဟောတင်ကိတာ channel တင်ကိတာ channel တီးပါလိမ့်မယ်ဒီမှာလဲသူက top 5ဒီရှိရမှာလာတာအများကြီးရမယ်မထင်ထားတဲ့အလောက်ကန်ခုနှစ်မျိုးเนาะပြီးရင်ကဘာပေါ်လူသားတွေထဲအရင်ဆုံးရောက်နေတဲ့တက်ရှိများဟိုမှာဈေးကြီးဆုံးနဲ့အသုံးမွင့်ဆုံးအရာများเนาะတို့ကတော့10ခု15ခုတက်ထားတာနည်းနည်းရှိတယ်မတက်ထားတာတွေလည်းရှိတယ်เนา
ပြည်သူလူကြီးစတောင်းမြင်ခဲ့ကြရပါဒါသတင်းတွေပေါ့နော်အဲ့တော့တကားတတန်းတူစုံတရိษံများဟုတ်လားအဲ့လိုမျိုးရှိတယ်အဲ့တော့ဒါဒီဒါကျွန်တော်တို့အာခုနလိုမျိုး list တွေလည်းတက်ထားတာနော် okay အဲ့တော့သူတို့တင်ကြတာရောပတ်စံဘယ်လောက်ရလဲကျွန်တော်တို့ကြည့်ကြရအောင် okay အဲ့တော့တင်ကြတာခမန်းကြီးတစ်လောက်ဒေါ်လာ300နေပြီးတော့4800ကျရတယ်ထားတော့ကျွန်တော်တို့ခမန်းကြီးတွက်လိုက်ရင်တစ်လောက်ဒေါ်လာ2000လောက်ရတယ်ထားကျွန်တော်15နှစ်လီ30နော်အဲတိတ်30ရတယ်မဆိုးဘူးလေကျွန်တော်ပြောတာဒီလောက်ငွေမောင်းမြန်မာနိုင်ငံမှာနေလို့ရတာပဲအဲ့တော့အဲတခုတော့ရှိတယ်ကျွန်တော်နိုင်ငံဒါခုနကဟိုအလုံးလဲကြည်နေနေတွေ့နေမယ်တခြားနိုင်ငံကဟာတွေကကျွန်တော်တို့ထက်ပိုများနေဘာကြောင့်လဲ CPN တို့ကျွန်တော်တို့ဟို audience တို့ဒါတွေကွာတာဟုတ်နော်အဲဒါလေးကိုကျွန်တော်နောက်ထပ်ဗီဒီယိုတည်တဲ့တစ်ခုထပ်ပြီးတော့လုပ်ပြီးတင်ပေးပါမယ်အဲ CPN ဆိုတာဘာလဲဘယ်လိုတွေ့ရတာလဲအဲဘယ်လိုဒီ YouTube ကကျွန်တော်တို့ပတ်စံပြီးဘလူးတွက်တယ်လဲဒါလေးကျွန်တော်တက်တက်ဗီဒီယိုတင်ပေးပါမယ်เนาะအဲ့လိုလဲကြီးကြီးလိုက်လို့ရှိရင်ဒီမှာမဆိုးတဲ့ငွေမောင်းတစ်ခုရနေတာတွေ့ရတယ်အနည်းဆုံး1000လောက်ရတယ်ပဲထားဗျာ15သိန်းလောက်ရတယ်နောက်ပေါ့ကဗီဒီယိုလေးပုံမှန်လုပ်နေတယ်တစ်လောက်15သိန်းဝင်နေတယ်ဒါမဆိုးဘူးပေါ့เนาะ Okay Okay idea number 8 game video တွေအဲ့ဒါကျွန်တော်တော်တော်များများမေးကြတယ်အာ game ကစားပြီးတော့ပတ်စံဘလူးရှာမယ် Okay အဲ့တော့ game ကစားပြီးပတ်စံဘလူးရှာမယ်ဆိုတာဒါဒီဒါကျွန်တော်တို့ရဲ့အဖြေဖြစ်ပါတယ်အဲ့တော့game video ကနေပတ်စံဘလို့ရမလဲ game video ကိုလူမပါဘဲနဲ့လွှင့်လို့ရမလားเนาะအကင်းကြည့်အောင် okay အဲပုံမှန်အပြင် game video တွေကိုလုပ်တဲ့အခါကျရင်တော့လူတွေကဒီကိုယ့်မျက်နှာကိုပြပြီးတော့ကစားကြတာပုံများတာပေါ့เนาะအဲ့တော့ဒါကတော့ကျွန်တော်ဥပမာပြထားတာကိုယ့်မျက်နှာမပါဘဲနဲ့ရောကစားလို့ရလားဆိုတော့ရတယ်ဒါမှတချို့ video တွေမှာတို့မျက်နှာမပါဘူးတချို့ video တွေမှာတော့ပါတယ်เนาะမပါတာပုံများပါတယ်เนาะကြည့်လိုက်လို့ရှိရင်နောက်ပိုင်းမှာတို့ရုပ်တွေထည့်တာအဲ့ဒါမှဆိုတို့မှာတသိန်းတောင်း9000 view ရှိတယ်9000 9000 16000 9900 view ရှိတယ်တသိန်း3000 8000 view ရှိတယ်เนาะမဆိုးဘူးအဲ့တော့ရုံးပါပဲနဲ့မှာ game ကြီးမလှုပ်ပြီးကစားနေလို့ရတယ်နောက်ကအတန်တော့ထည့်ပြီပေါ့ဗျာအမားငါကျွန်တော်ကြွေ့လိုက်ပြီเนาะပြင်ပြင်ကာမောတို့ကကာမောင်းတာတော့တော့เนาะဒီမှာတို့ကား game တွေကိုပဲအဓိက focus လုပ်တယ်အဲ့တော့အဲ့လိုမျိုးကိုက shooting အာကျွန်တော်ဟောဘာပက်ကြီးတို့လိုဟာမျိုးကစားမယ်ဆိုလို့ရှိရင်လည်းပက်ကြီး shooting game ကစားရတယ်ဆိုလည်းရတာပဲ။တော့ကိုပြရတယ်မလို့။ဒီမှာတော့အများစုကတော့ကိုယ့်အကူပြပြီးတော့ပဲ stream လုပ်ကြရတယ်ပေါ့နော်။အဲ့တော့မပြလည်းရတယ်။ game play ကို record ဖန်တာစကားပြောထားပြီးရင်အဲကျွန်တော်တို့လွှင့်ပြန်တင်လိုက်လို့လည်းရတာပဲ။နော်။အဲ့တော့ဒီကောင်ဆိုပတ်စံဘယ်လောက်ရနေလဲကျွန်တော်ကြည့်ကြည့်မယ်။အဲ့တော့တစ်လောက်ကိုဒေါ်လာ300ကျော်ကနေပြီးတော့9000ကျော်ထိရတယ်။ခြားခြားလိုက်လို့ရှိရင်ကျွန်တော် revenue ကရတာဒေါ်လာ2000 3000လောက်ရှိမှာပေါ့နော်။2000ဆိုရင်ပဲ300 3000ဆိုရင်ပဲအဲကျွန်တော်တို့40ကျော်တင်နေသေးကြောเนาะမဆိုးတဲ့အထက်မှာပါတယ်เนาะโอเคအဲ့တော့ဒါဒီ game video တွေဖြစ်တယ်အဲ့တော့ဒါဒီကြွညာကနေပဲရတာဖြစ်တယ်တခြားကြွညာအပြင်တခြားဘာတွေရနိုင်နေလဲဥပမာခုနကဒီ gaming handset တွေ gaming software တွေနောက် gaming game တွေနောက်ပြီးတော့ရင်ကျွန်တော်တို့ဒီဟိုပေါ့ gaming hardware တွေ cloud တွေပါဒါဒီ company တွေ monitor တွေဘာတွေအစအကုန်လုံးကလာပြီးတော့ sponsor ပေးတာမျိုးရှိနိုင်တယ် sponsor ရနိုင်တယ်နောက်တစ်ခုက donation အလှူငွေရနေရနိုင်တယ်เนาะအာပြီးတဲ့ခါကျလို့ရှိရင် merchandise တွေရောင်းတာဥမာကျွန်တော်တို့ game channel လူကြည့်များလာလို့ဆိုရင်ကျွန်တော်တို့ t-shirt လေးတွေထုတ်ပြီးရောင်းတာတို့ဒါမျိုးတွေရနိုင်တယ်အများကြီးကျွန်တော်တို့လုပ်လို့ရတယ်เนาะဒါဒီကြွညာတစ်ခုတည်းကိုပဲပြောတာဖြစ်တယ် okay ဟုတ်ပြီเนาะ okay အဲ့ tutorial video idea number 7အဲ့တော့ tutorial video တွေကဒါ YouTube မှာအရင်ကိုဟိုအသုံးဝင်တဲ့ကျွန်တော်အရင်ကိုလူကြည့်များတဲ့ video မျိုးစားဖြစ်တယ်ကြိုက်တဲ့ tutorial ကိုပါတက်တယ်ကြိုက်တဲ့ဟာကိုကျွန်တော် tutorial လုပ်လို့ရတယ်။အမှကျွန်တော်တို့အခုဆိုလို့ရှိရင်ဒါ YouTube နဲ့ကျွန်တော်တို့ဒီ online marketing digital entrepreneurship ကိုကျွန်တော် tutorial လုပ်တယ်။အဲ့လိုပဲကိုက Photoshop join လာ Photoshop tutorial လုပ်ရတယ်။ Microsoft Excel ရလား Excel ဟို tutorial ကျွန်တော်တို့လုပ်လို့ရတယ်။အဲ့တော့ tutorial video တွေကနေပြီးတော့ဘယ်သူတွေလုပ်နေကြတယ်လဲပတ်စံဘယ်လောက်ရတယ်လဲကျွန်တော်ကြည့်ကြအောင်။အဲ့တော့ဒီ channel က Photoshop tutorial by Web Flippy နော်အဲ့တော့သူ့မှာဆိုလို့ရှိရင်ဒီမှာ Photoshop tutorial သူ့နာမည်အတိုင်းပဲ Photoshop tutorial လေးတွေကျွန်တော်လုပ်နေတယ်အဲဘယ်လိုဘယ်လိုပြင်ရလဲဘာညာပေါ့ဗျာဒီမှာဆိုတာ screen record ဖမ်းထားတယ်အဲ့တော့လောက်ရတာရရင်လွယ်တယ်ဒီကျွန်တော်တို့ဒီ screen တစ်ခုလုံးအခုကျွန်တော်လုပ်နေတယ်လို့ပဲ screen record ဖမ်းတယ်ဖမ်းပြီးတော့နောက်ကနေအတန်ပြောရင်ပြောတခါတလေတချို့ tutorial မှာဆိုအတန်တော့မပါဘူးစာလေးပဲထိုးပြရမျိုးတော့ရှိတယ်အတန်မှာကျွန်တော်မပါခြင်းမပါဘဲနေလို့ရတယ်နော်အဲ့တော့သိကြတယ်ရုပ်တွေအတန်တွေမပါဘဲနေတော့ tutorial video ကလုပ်လို့ရတယ်နော်အဓိကကဘလို့ရှင်းပြရတယ်လေလူတွေအတွက်အကျိုးရှိသလားအကျိုးရှိရရှင်းပြထားရဲဆိုလို့ရှင်လူတွေကကြည်တာပဲနော်အဲ့တော့ဒါဒီ web flippy ဆိုရဲဟို channel ကနေလောက်ထားတယ် photoshop tutorial အဲ့တော့သူတို့ပတ်စံဘယ်လောက်ရတယ်လဲဆိုတာတစ်ချက်ကြည့်ကြည့်အောင်အဲ့တော့ခံမှန်းကြည့်အားဖြင့် social play မှာသူတစ်လောက်ဒေါ်လာ200ကျော်ကနေ3000ထိရတယ်တစ်လောက်200ကျော်3000ကျွန်တော်ကြားချရင်1000ကိုပြ1500ထားလိုက်1500ဆိုရင်ဒါအနည်းဆုံး15သိန်းကျော်လောက်
ကျွန်တော်ရတယ်တလောက်ဆန်းအားသိကြောင်းမစိုးဘူးလေကျွန်တော်တို့စခရီးတစ်ခုရှိတယ်ကိုက screen record လေးနဲ့ပဲလုတ်ပြီးတော့ပဲဒီလိုလိုလုတ်ပြနေရင်းနဲ့ပဲတလောက်ကိုတလောက်လောက်ရရဆိုတာရက်တီလို့ရရကျွန်တော်နိုင်ငံနေထားနေဆိုရင်လေအဲ့တော့ကိုတေချာတာတော့ဒီစကေးကိုကိုကတော့တက်ရမှာပေါ့ Photoshop လို့မဆို Photoshop စကေးယူတော့ကိုက designer design စကေးယူတော့ကိုကကျွမ်းရမှာပေါ့နော်အဲ့ဒါဆိုကိုကသူများကိုလုတ်ပြလို့ရပြီလေနော်အဲ့တော့ဒါဒီအာကျွန်တော်တို့ဒီ web flippy အဲ့တော့ကျွန်တော်နိုင်ငံမှာရှိတာဆိုတော့ရှိပါတယ်အဲ့ဒါဘယ်သူ channel လဲတော့မသိဘူးကျွန်တော်ချက်ကြည့်ကြည့်တာ FYGC Future You Go Center အဲ့တော့အမှလည်းကျွန်တော်တို့ဒီမှာဟိုလူပုံမပါဘဲနဲ့ဒူဒူတွေလေးတင်နေတာရှိတယ် PowerPoint နေအဲနောက်ပြီးရင်တခြား web နဲ့ mobile နဲ့ဆိုင်တဲ့ဟာတွေ video to mp3 converter အသုံးပြုနေနေပါတယ်ညီသားရှိတယ် view လေးတွေတော့နည်းနည်းနည်းပါသေးတယ်သူ့ရဲ့ subscriber ကလည်း600ကျော်ပဲရှိသေးတာပေါ့နော်သူလည်းအခုမှစတာပဲဖြစ်နေမယ်ဒါပေမဲ့ anyway ကျွန်တော်တို့အားပေးပါတယ်လို့ပါအဲတခြားပစံအများကြီးရနေတဲ့ tutorial ရဲ့ channel ရဲ့မြန်မာနိုင်ငံမှာရှိပါလိမ့်မယ်ကျွန်တော်ရှာတာရှာမတွေ့ရတယ်ဖြစ်ကောင်းဖြစ်နေမယ်ရှိကြတယ်နော်အဲ့တော့အဓိကကျွန်တော်တို့ဒီ video ရဲ့ရည်ရွယ်ချက်ကတော့မျက်နှာမပြစရာမလိုဘဲနဲ့ဆိုတာဖြစ်တဲ့အတွက်ကျွန်တော်တို့ကလူပုံပါပြီးပြောနေတဲ့ဓာတ်တွေတော့ကျွန်တော်ခြံခဲ့တယ်နော်ဒါမှမဟုတ်သူဆိုလို့ရှိရင်လုံးဝမျက်နှာမပါဘူးနော်အဲ့တော့မျက်နှာမပါဘဲကျွန်တော်လုပ်လို့ရတယ်အဲ့တော့ဆက်လုပ်ပါအားပေးပါတယ်နော်ဒီ FYGC နော်အားပေးပါတယ်အဲ့တော့ဒါဒီလဲကျွန်တော်တို့လူပုံပါစရာမလိုဘဲနဲ့အေးဆေးဆေးဗီဒီယိုလေးလုပ်ပြီးတော့ပတ်စံချလို့ရတယ် YouTube ရဲ့နီလန်တစ်ခုပါနော် Okay idea number 6 story နဲ့ scary video တွေအဲ့တော့ပုံမြင်နေပြောရင်ပြောမပြောရင်တရေချောင်းနေပြောမယ်နော်ဒါလဲကျွန်တော်တို့ YouTube မှာတော်တော်အကြည့်များတဲ့အဲဗီဒီယို niche တွေမှာပါတယ်တော်တော်အန်အောလောက်စရာအကြည့်များတယ်လူတွေကတရေကြိုက်တယ်ဖြော်ပြကြီးကြိုက်တယ်ပုံမြင်ပြောရတာကြိုက်တယ်ပုံမြင်ပြောခံရတာကြိုက်တယ်အဲ့တော့ကြည့်ကြည့်အောင်ကျွန်တော်တို့ဗားရှိလဲဆိုတာအဲ့တော့ဒါကတော့ကျွန်တော်တို့နိုင်ငံခြားနာမည်ကြီး Mr. Nightmare ဆိုရဲကျွန်တော် channel ပေါ့တရေအကြောင်းမထိုင်ပြောတာသူက 5.14 million subscriber ရှိရတယ်တော်ကြီးရဲ့ channel ပဲဒီမှာသူ့ video ကြည့်လိုက်လို့ရှိရင်ဒီမှာ 1 million view ရှိရ 1.1 million view เนาะ9,000ကျော် 1.5 1.6 တော်တော်လေးများတဲ့ view တွေเนาะသူတွေအကူမာတွေရော 3,600 8,000 view ရထားတယ်သူဆိုလို့ရှိရင်လူကုန်လုံးဝမပါဘူးမှာတရေ story တွေပဲသူနောက်ကနေအတန်နဲ့ထိုင်ပြောတာနော်တော်တော်ဟို engaging ဖြစ်တယ်တော်တော်လက်ကြည့်ကြတာနော်ဒါလည်းကျွန်တော်တို့တော်တော်လေးကောင်းတဲ့ niche တစ်ခုပါအဲ့တော့ Mr. Nightmare ဆိုတဲ့ဒီ channel ကပတ်စံဘယ်လောက်ရတယ်လဲကျွန်တော်တို့ကြည့်ကြည့်အောင်ဒီမှာဆိုရင် social blade ရဆိုရင်တစ်လောက်သူဒီဒေါ်လာ3000ကနေပြီးတော့4,600ကျော်အထိသူရနေတယ်အဲ့တော့ဈာချကြည့်ဒေါ်လာ3000ပဲရရထားကျွန်တော်သိန်း400ကျော်ရတယ်တစ်လောက်နော်အဲ့တော့သူဆိုလို့ရှိရင်ဒါကဘာတလွန်းတရေဆိုရေရှာတယ်ပြီးရင်ဗီဒီယိုလေးနောက်ကနေအတန်သွင်းတယ်ပုံလေးနေရှိရနေပြည်တယ်ဒါပဲเนาะအဲ့တော့ကျွန်တော်တို့လည်းလုပ်နေတာပါဘာမှခက်ခဲတဲ့ဟာမှမဟုတ်တာအဓိကအချင်းချင်းနဲ့ပြရမယ်ဗျာဒါပေမဲ့ပတ်စံတလောက်လောက်ရမယ်ဆိုကျွန်တော်လုပ်လို့ရတာပဲလीเนาะတော့ဒါဒီMr. Nightmare ရဲ့ဝင်ဖြစ်ပါတယ်အဲ့တော့မြန်မာနိုင်ငံမှာရှိလားရှိတယ်ဆိုတော့ကျွန်တော်ပြတယ်တင်ငေတာမှာဆိုလဲတရေအကြောင်းနေရှိတယ်တခြားဟိုပြည်စုံလိုင်းတို့เนาะတခြားဒီ pop and ဒါမျိုးတွေမှာလဲတရေတစိမ့်နဲ့ဒီ strain ဖြစ်တဲ့ဟာတွေကို wear ဖြစ်တဲ့ဟာတွေကိုပြောနေတာလေးရှိသူလည်းပတ်စံရကြပါတယ်เนาะအဲ့တော့ကျွန်တော်သဘောကျတဲ့ channel တစ်ခုရှိတယ်သူကျတော့တရေတစီဘဟုခုနကကျွန်တော်ပြောရတဲ့ထဲမှာပါတယ်တရေတစီရဲ့နောက်တစ်ခုကပုံမြင်ရယ်နော်ပုံမြင်ပြောတာပေါ့မြန်မာ fairy tales ကစုစုပေါင်း subscriber 6,900,800ရှိတယ်သူပတ်စံဘယ်လောက်ရလဲကျွန်တော်လေးဆက်ကြည့်ကြရအောင်တစ်လောက်ဒေါ်လာ4000ကနေပြီးတော့6000ကျော်ရတယ်ခမန်းကြည့်လိုက်တစ်လောက်ဒေါ်လာ3000ပဲရတယ်ထားချားချလိုက်3000ပဲတစ်လောက်3,400ကျော်ရနေတယ်နော်ဒီ channel ကသူတို့က first time ယူထားလို့ကျွန်တော်ထင်တယ်ဒါပေမဲ့မစိုးဘူးဗျတော်တော်ရတယ်ထင်မှာပါတယ်เนาะအဲ့တော့ဒါမျိုးလေးကျွန်တော်လုပ်လို့ရတာပဲเนาะအဲ့တော့ပြီးရင်ကျွန်တော်ဒီလိုမျိုးသူဆွဲတယ်လို့ animation video လေးတွေဆွဲဖို့အတွက် software တစ်ခုလည်းကျွန်တော် mix ဆက်ပေးပါမယ် free ရပါတယ်အဲ paid plan ဝင်မယ်ဆိုလို့ရှိရင် 50% off ရပါမယ်ကျွန်တော် link ကနေတွားလို့ရှိရင်เนาะကျွန်တော်အဲ့ဒါလေးပြီးရင် mix ဆက်ပေးပါမယ်အဲ့တော့ကျွန်တော်အခုပြောပြခဲ့သမျှတော့ video idea တွေအကုန်လုံးရောနောက်ပြောမယ့် idea တွေအကုန်လုံးကိုရောလုပ်လို့ရတဲ့ software တစ်ခုနဲ့ကျွန်တော်ဒီကြားထဲမှာဖြတ်ပြီးတော့မိတ်ဆက်ပေးခြင်းပါတယ် wave video လို့ခေါ်ပါတယ် wave video ကတော့နှစ်ပိုင်းရှိတယ် wave video ဆိုတဲ့ပိုင်းရှိတယ်နောက်ပြီး animatron studio ဆိုတဲ့ပိုင်းရှိတယ်နှစ်ပိုင်းစလုံးကအရန်အဆင်ပြေပြီးအရန်ကောင်းတဲ့ software တွေဖြစ်တယ်အဲ့တော့ wave video ကကျွန်တော်တို့ဒီ commercial video လေးတွေကျွန်တော်တို့အချိန်မှပြောသွားတဲ့ကျွန်တော်တို့ဒီ idea ပုံလေးနဲ့နောက်ကနေစကားပြောတဲ့ဗီဒီယိုမျိုးပေါ့နော်အဲ့လိုမျိုးတွေလည်းအလွယ်တကူလုပ်လို့ရသလိုဆိုရှယ်မီဒီယာကြော်ညာတွေပြီးတော့လို့ရှိရင်ကျွန်တော်တို့ဒီစတိုရီလိုဟာမျိုးတွေကိုလည်းအလွယ်တကူလုပ်လို့ရအရန်လွယ်တယ်ကျွန်တော်ကိုယ်တိုင်အခုသုံးနေတာပေါ့နော်အဲ့လိုလုပ်ရတယ် animatron ကတော့ခုနကပြောတဲ့မြန်မာ fairy tales လိုမျိုးဆွဲဟာတွေဆွဲဖို့တွေနောက်ကျွန်တော်ဆက်ပြောမယ် white book ကျွန်တော်တို့ဒီ design ဆွဲရတွေဟိုမှာလက်နဲ့ရေးပြတဲ့ white book ဗီဒီယို explainer ဗီဒီယိုဒါမျိုးဆွဲရတွေအဲ့ဒါတွေအတွက်ကိုလည်းအသုံးဝင်တယ်အဲ့တော့သူက free ရလားဆိုတော့ free ရတယ်အဲကျွန်တော်တို့ဒီမှာ present ကြည့်လိုက်လို့ရှိရင်နော် free ရတယ်
free ရတော့သူက limitation လေးတွေရှိတာပေါ့လေသူတို့ wave video audio ဟိုကျွန်တော်တို့ logo တွေပါပြီးပါမယ်တို့နောက်ပြီးရင်တခြား limitation တွေရှိတယ် creator နဲ့ business ဝယ်သုံးလိုက်လို့ရှိရင်တော့အကောင်းဆုံးပဲကျွန်တော်ကတော့အခု business plan ကိုသုံးနေတယ်တော်တော်အဆင်ပြေတယ်ကျွန်တော်သုံးနေတဲ့ business plan ထဲမှာဆိုလို့ရှိရင်ဒါကျွန်တော် video ဘောင်းမရေမတွက်နိုင်လို့လုပ်လို့ရတယ်လုံးဝ unlimited အရန်အောင်အဆင်ပြေတယ်ကျွန်တော် training တွေအတွက်ရောကျွန်တော်ကြညာတွေအတွက်ကောဒီ wave video ကိုသုံးတယ်ပြီးရင်တော့ကျွန်တော်ဒီ animation video လေးတွေပါအခုဆွဲနေနော်အဲ့တော့သူကတလောက်ကိုဟိုကျွန်တော်တို့မူရင်းဈေးကဒေါ်လာ80ဒါပေမဲ့အခုကျွန်တော် 50% off ကျွန်တော် link အနေနဲ့တွားလို့ရှိရင် 50% off ရမှာဖြစ်တဲ့အတွက်ဒေါ်လာ30လောက်ပဲဆိုတော့ကျွန်တော်တို့တလောက်ကို4000လောက်ပဲကြားတယ်ဒါပေမဲ့တလောက်ကို4000လောက်ကြားတဲ့အချိန်မှာဘာပြန်ရလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ business plan ကိုဝယ်မယ်ဆိုလို့ရှိရင်သူကဗီဒီယိုတွေအများကြီးလုပ်လို့ရတာဖြစ်တဲ့အတွက် client တွေကိုပြန်ရောင်းလို့ရတယ်ကျွန်တော်ဆိုလို့ရှိရင်အခုကျွန်တော်ရဲ့ client တွေထဲမှာဗီဒီယိုလိုအပ်တဲ့လူတွေကိုကျွန်တော်ဗီဒီယိုလေးပြန်ပြီးဖန်တီးပေးနေရတဲ့ဒီတလောက်ကို4000မကအများကြီးပြန်ရတယ်နော်အဲ့တော့ business ပါလုပ်လို့ရတယ်။ 200 video free video embed လုပ်လို့ရတယ်။ MP4 download လုပ်လို့ရတယ်။ 10 million variety free video တွေရတယ်။ပြီးတော့လို့ရှိရင်အများကြီးပဲမှာ brand access 50ရတယ် customize ပဲ video player ရတယ် custom domain တွေရတယ်အကုန်အဆင်ပြေတယ်။ကျွန်တော်ဆိုအခုအဲ့ဒါနဲ့ပဲချနေတယ်နော်။အရင်ကောင်းတယ် training တွေပါပြန်ဖွင့်လို့ပါရတယ်နော်။အဲ့တော့တော်တော်အဆင်ပြေတယ်။အဲ့တော့ဝယ်မယ်ဆိုလို့ရှိရင်ကျွန်တော်အောက်မှာ link လေးပေးထားပါမယ်မဝယ်ရင်လည်းစမ်းကြည့်ပါ free စမ်းလို့ရတယ်ဟို free မှာနည်းနည်း limitation ရှိပေမဲ့အဆင်ပြေတယ်စမ်းလို့ရတယ်အဲ့တော့ link အနေတွားလိုက်ပါတော့တော်လို့ရှိရင် free စမ်းကြည့်ပါအဆင်ပြေတယ်ကိုယ့်အတွက်အဆင်ပြေဆိုလည်းကိုယ့်အတွက်အသုံးလုပ်မယ်ဆိုရင်လည်းဝယ်သုံးပါလေကျွန်တော်ပြန်ပြီးပတ်စံချမယ်ဆိုရင်တော့ကျွန်တော်က business plan ကိုဝယ်တာဟုတ်တော့ပို့ပြီးတော့အပ်ပြီးတယ်အဲကိုယ် video လေးတွေလုပ်မယ်ဆိုလို့ရှိရင်တော့ creator plan ကိုဝယ်တာအဆင်ပြေတယ်နော်အဲ့တော့ YouTube video တွေကိုခုနကလိုမျိုးအတန်နဲ့ပဲရုပ်မပါပဲတစ်ခါလေးလုပ်ချင်တယ်ဆိုလို့ရှိရင်creator ဝယ်လို့ရတယ် business ကတော့အကောင်းဆုံးပဲเนาะအဲ့တော့ wave video လေးတုံးပါကျွန်တော်လည်းအခုအားလေးတုံးပြီးတော့ video လေးလုပ်နေပါတယ် okay ဒါတော့ wave ကိုကျွန်တော်မိတ်ဆက်ပေးတာပါ okay idea number 5 animation နဲ့ whiteboard video တွေเนาะအဲ့တော့ကြည့်ဖို့ရပါလိမ့်မယ်ခုနကကျွန်တော်ပြောခဲ့တဲ့ idea number 6မှာပြောခဲ့တဲ့ fairy tale ဆိုတဲ့ဒါ animation အမျိုးအစားတစ်မျိုးပဲเนาะအဲ့တော့ whiteboard video ဆိုတော့ကျွန်တော်တို့လက်နဲ့ရေးပြတဲ့ပုံစံမျိုးလေးတွားတာပေါ့တော်တော်လေးကောင်းတယ်ဒါတည်းရုပ်ပြစရာမလိုပဲနဲ့ကိုယ်ပုံပြစရာမလိုပဲနဲ့အတန်နဲ့ပဲလုံလို့ရတယ်ကျွန်တော်တို့ဗီဒီယိုအိုင်ဒီယာတစ်ခုဖြစ်တယ်အဲ့တော့ဘယ်သူတွေရှိတယ်လဲဘယ်သူတွေလုပ်နေတယ်လဲသူတို့ပတ်စပ်ပလောက်ရတယ်လဲကျွန်တော်ကြည့်ကြည့်အောင် Better Than Yesterday ဆိုရယ် channel ကြည့်ကြည့်လိုက်အကောင်လုံးကျွန်တော်ခုနကပြောသလို animation နဲ့ whiteboard video တွေရယ်အကောင်လုံးရှင်းပြထားတာเนาะအဲ့တော့ two view တွေကြည့်လိုက်လို့ရှိရင်ဒီမှာ1.6 billion view 26,000 view 4,000 ကျော် view 4,600 8,000 ကျော် view နော်ပြီးရင် 11 million view နော်ပြီးရင်ဒီမှာဒီမှာ 1.3 million view တော်တော်ကောင်းတဲ့ view တွေတွေ့နေမယ်အဲ့တော့သူပတ်စံဘယ်လောက်ရသလဲကြည့်ကြည့်လိုက်တလောက် 1.2k ဆိုတော့တလောက်ဒေါ်လာ 1,200 ကနေဒေါ်လာ 18,000 ကျားရရဲကျော်ခံမင်းကြီးဈာချဒေါ်လာ 1,000 ပဲထားဒေါ်လာ 1,000 ဆိုရင်သိန်း 100 နဲ့မှ 30 ကျော်နော်တလောက်အလောက်ရရဲနော်ဒါဒီတော်တော်ကောင်းတဲ့အင်ကမ်းလို့ပြောလို့ရတယ်အဲ့တော့ဘာလို့ဆရာလို့လဲ content idea စဉ်းစားမယ်ပြီးရင် whiteboard video လေးလုပ်မယ် whiteboard video ကိုကျွန်တော်လုပ်လို့ရတဲ့ဟာလေခုနကကျွန်တော်ပြောထားပြီးပြီ wave video ဆိုတာလေးနဲ့ကျွန်တော်လုပ်လို့ရတယ်เนาะ free လည်းလုပ်လို့ရတယ်နည်းနည်းရှည်ရှည်တော့ဝယ်သုံးမှာပါဒါပေမဲ့ဒီလောက်လောက်အင်ကမ်းရမယ်ဆိုရင်ကျွန်တော်တော့ရင်းနှီးသင့်တယ်လို့ထင်တာပဲเนาะအဲ့တော့ wave video နဲ့လုပ်မယ်ရှင်းပြမယ်အတန်တွင်းမယ်ပြီးရင်တင်မယ်တဖြည်းဖြည်းနဲ့ subscriber များလာရတဲ့များသူသည်ဒီလောက်လောက်ထိအင်ကမ်းရလာမှာပေါ့သူရဲ့ subscriber တော့ 5.6 million ရှိတယ်နော်ကျွန်တော်တို့မြန်မာနိုင်ငံမှာလည်းလုပ်နေတဲ့လူတွေရှိပါတယ်ဒါပေမဲ့သူ့လောက်တော့မများဘူးပေါ့နော်ဒါဒီလေကိုပြစရာမလိုပဲကိုကိုမျက်နှာကျွန်တော်ပြစရာမလိုပဲ ਨੇ အဲတွားလို့ရတဲ့ idea တစ်ခုဖြစ်ပါတယ် okay နံပါတ်လေး compilation video compilation video ဆိုတာကျွန်တော်ဆက်ထားတဲ့ဟာတွေပေါ့ဆက်ထားတာကျွန်တော်အများကြီးဆက်လို့ရတယ်ဥပမာ anime တွေကျွန်တော်တို့ကြောင်နေခွေးတွေဆက်မလားဒါမှမဟုတ်လို့ရှိရင်ဥပမာအာကစားနဲ့ဆိုင်တဲ့ဟာတွေဆက်မလားဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့face တွေဆက်မလားအဲ့တော့ကျွန်တော်တို့အများကြီးပဲရှိရဲကြည်လဲကြည်ဘူးကြလိမ့်မယ်နော်အဲ့တော့ကြည့်ကြည့်အောင် okay ဒါနံပါတ်ကြီး fail army ပေါ့နော် 14.7 million subscriber ရှိရယ်ဗီဒီယိုတစ်ခုချင်းတစ်ခုချင်းဒီမှာ9သိန်းကျော် view 6သိန်းကျော် view 9သိန်းကျော် view 9သိန်းကျော် view 3သိန်းကျော် view တောင်းကနေဟိုတော့မစင်တော့မ2 million view နော်လုံးဝ fail တွေပဲဥမာတစ်ခုခုလုပ်နေနေချော်လဲကြွားတာတို့ပြုတ်ကြွားတာတို့ချော်လဲတာတို့အဲ့လိုမျိုးဂျုံးပြစ်သွားတာအဲ့ဒါမျိုးတွေကိုပဲတီးတဲ့သူကဆက်ထားတာနော်အဲ့တော့သူများ content တွေကိုယူသုံးထားတာဖြစ်တယ်အဲ့ဒီတော့ကျွန်တော်တို့ copyright နဲ့ပတ်သက်တဲ့ဟာလေးပြဿနာတော့ရှိရတယ်ဒါပေမဲ့ YouTube မှာသူက15 second ကျော်ရင် copyright claim မဖြစ်ဘူး15 second ကျော်တဲ့ video clip ကိုသုံးရင်အဲ့တော့ဒီ fail လေးတွေက15 second ကျော်မှာမဟုတ်ဘူးအများဆုံး5 second နဲ့10 second ကျော်ကိုပဲထည့်လို့ရတယ်အဲ့တော့အဲ့ဒါတွေကိုပဲစုပြီးတော့သူပတ်စံရှာနေတာနော် fail army ကအဲ့တော့သူပတ်စံဘယ်လောက်ရလဲကျွန်တော်တို့ကြည့်ကြရအောင် fail army တလောက်ဒေါ်လာ9000ကနေ13,300ဒေါ်လာထားပါတော့8000ပဲထားလိုက်တလောက်3,000လောက်ရတယ်တလောက်နော်တ
တော်တော်လေးကောင်းတဲ့ income ပဲဒါပေမဲ့သူတို့ subscriber ရမ်းများတာဟုတ်ကျွန်တော်တို့ subscriber အဲ့လောက်များနေမှာများမယ်ဒါပေမဲ့ဒါလေးဖြစ်နိုင်ရင်ရှိတဲ့ဟာတစ်ခုပဲနော်အဲ့တော့သူ့လိုမဖြစ်တော့မှဒီလောက်ကိုကျွန်တော်တို့နိုင်ငံအနေနဲ့ဆိုဒီလောက်ကိုတော့ထောင်ကနေရနေတယ်ဆိုရင်ကိုတော်တော်လေးသုံးနေရပြီဟုတ်ပြီနော်အဲ့တော့သူ့လိုပဲတခြားရှိသေးလားကြည့်ကြည့်အောင်သူကျတော့ live also သူက fame မဟုတ်ဘူးသူကကျွန်တော်တို့ရည်စရာလေးတွေကြီးပဲသူ fame ရည်လေးပါတာပေါ့လေရည်စရာတွေဘာဟာတာတွေရုပ်ကလေးတွေဟိုပြောင်နေတဲ့ပုံလေးတွေဒါမျိုးလေးသူကအဓိကတုံးတာပေါ့ fake တဲ့ဆိုလို့ရှိရင်သူကလိုရည်စရာဘက်ကိုပို့သွားတာသူဆိုလို့ရှိရင်လည်း subscriber ကျွန်တော်တို့တသိန်းကျော်ပဲရှိသေးတယ်။နော်သူဗီဒီယို view တွေကလည်းနေရပါဗျာ။ fake အမြင်တော့ပင်များပဲ။ဒါပေမဲ့၄သိန်းကျော်ရှိတယ်၊၂သိန်းကျော်ရှိတယ်မဆိုးဘူးပေါ့နော်။သူဆိုပတ်သက်ဘယ်လောက်လဲကျွန်တော်ကြည့်ကြည့်အောင်။သူ income လည်းမဆိုးတဲ့အထက်မှာပါတွေ့လား။ဒေါ်လာ2000ကျော်ကနေဒေါ်လာကိုဒေါ်လာ3800ဒေါ်လာ1000ကျွဲ2000လောက်ရတယ်ပဲထား။ကျွန်တော်တရားကိုတင်းရခဏရနေပြီတော်တော်ကောင်းတဲ့ဝင်ဝင်လို့ပြောလို့ရတာပေါ့နော်သူတို့ subscriber တသိန်းကျော်လေးနဲ့တော့ရတာလေကျွန်တော်လည်းလုပ်လို့ရတယ်နော်ကျွန်တော်မျက်နှာပြစရာမလိုဘူးအဲရည်စရာဟာတာလေး live ပြီးဆက်မယ်ပြီးရင်အဲကျွန်တော်တို့နောက်ကနေ music လေးတစ်ခုနဲ့သွားမယ်ပြီးရင် background လေးပါလေးလုပ်မယ်ဒါဆိုရပြီနော်အဲ့တော့ကျွန်တော်လည်းအဲ့ဒါလေးလုပ်လို့ရတယ်ဒါဒီလေရုပ်ပြစရာမလိုဘဲနဲ့ရတဲ့ idea တစ်ခုဖြစ်ပါတယ် okay idea number 3 product video တွေ product video ဆိုတဲ့နေရာမှာကျွန်တော်တို့ကဒီပစ္စည်းတွေကို review လုပ်မှမျိုးပြောတာမျိုးမဟုတ်ဘူးအဲ့တော့ဆိုကြပါစို့ကျွန်တော်က Amazon ကဟိုပစ္စည်းတစ်ခုခုကျွန်တော်က product အစ်တစ်ခုတစ်ခုတင်ရောက်လိုက်တယ်ပေါ့အဲ့ product ကိုဟိုကျွန်တော်ကဗီဒီယိုလေးပါလေးဒီခြားရိုက်ထားတယ်ပြီးရင်တင်ပြီးရောက်လိုက်တယ်အဲ့တော့ကျွန်တော်တို့ကဘာပြန်လုပ်လို့ရလဲဆိုတော့အဲ့ YouTube ဟိုအဲ့လိုမျိုးတင်ထားတဲ့ product video တွေအားလုံးပြန်စုပြီးတော့2020 October မှာအစ်တစ်ထွက်ခဲ့တဲ့စိတ်လုံရှားစရာ product အသစ်များဆိုပြီးတော့အဲ့ဗီဒီယိုလေးကိုပဲပြန်ဆက်ပြီးတော့ကိုကနောက်ကနေအတိုင်းနဲ့ဖြစ်ဖြစ်ဒီဗီဒီယိုလေးကတော့ဘလို့ဒီproduct လေးရတာဘလို့ဖြစ်ပါတယ်ဆိုတာမျိုးနောက်ကနေပြောလို့ရတယ်လေเนาะကျွန်တော်ဆိုလိုတဲ့ဘောကအဲ့လိုမျိုးအဲ့တော့သူတို့တွေကဘာဖြစ်လဲသူတို့တွေကသူတို့ကိုကျွန်တော် free ညွန်ညာပေးတာသူတို့ကပူတော်ပြောဦးမယ်ကျွန်တော်ကြောက်လည်းဗီဒီယိုရတယ်เนาะအဲ့တော့အဲ့လိုမျိုးလုပ်နေတဲ့လူကဘာပေါ်မှာအကြီးဆုံးကျွန်တော်နှစ်ခုရှိရယ်ကျွန်တော်ပြပါမယ် okay the tag zone ဆိုရဲကောင် tag zone ကဒီမှာသူရေးထား new video မှာကြိုးချေးရတန်းစေးရ Saturday ရမှာတင်နေရှိရယ်တဲ့ဘာလဲဆိုလို့ရှိရင် तू ကကျွန်တော်ခုနကပြောတဲ့အတိုင်းပဲလုံးဝ exactly လုပ်နေတာဒီလာမှာထွက်ခဲ့တဲ့ product အသစ်တွေမှာ production ဒါတူတူဆိုလို့ရှိရင်ဘာအဓိကထားရဆိုမှာ boats လို့ကားတွေလို့ machinery heavy machinery တွေနောက်တနက်တွေဒါတွေကိုကျွန်တော်တို့အဓိကထားတာနောက်တော့ list လောက်တဲ့ပုံစံမျိုးပဲဒါပေမဲ့ဒီ video တွေအကုန်လုံးကသူရိုက်ထားတာမဟုတ်ဘူးလေကျွန်တော်ဆိုလိုရတဲ့ဘောကသူများရဲ့ product ရဲ့ promotion video တွေသူပြန်စုထားတာပဲရုပ်လဲပြတယ်မလို့နောက်ကနေအတန်းနဲ့ဒီ PC ကတော့ဘယ်လိုလုပ်ဖြစ်တယ်အဲ့ဒီဟာအကုန်လုံးကလည်းအဲ့ PC ရဲ့ website တို့အဲ့ PC ရဲ့ကြော်ညာတို့မှာအကုန်ပါပြီးသားအဲ့ဒါကိုထိုင်ဖက်နေုံပဲကိုယ့်ကိုစာလေးစီပြီးဖက်နေုံပဲတော်တော်အဆင်ပြေเนาะအဲ့တော့ဒီမှာကြည့်လိုက်ဒါ तू ကဒီဒီလိုပစ္စည်းမျိုးတွေပဲ तू ကတာဂက်ထားတာ तू view တွေကြည့်လိုက်3000 5000 9000 4000မစိုးဘူးလေเนาะအဲ့တော့ तू subscriber ကဘယ်လောက်လဲ 2.76 million ရှိရတွေ့လားเนาะအဲ့တော့ဒါဆိုလို့ तू ဗီဒီယိုတစ်ခုမှမပါဘူးအားလုံးဆက်ထားတာကြီးပဲပြီးရင် तू အတန်ထည့်လိုက်တာကြီးပဲเนาะတော်တော်ကောင်းနေတာပေါ့အဲ့တော့ तू ပတ်ဆက်ဘယ်လောက်ရလဲကျွန်တော်ကြည့်ကြည့်အောင်အဲ့တော့ social blade ရာကျွန်တော်တို့ကြွညာကနေသူကဒေါ်လာ3000ကနေပြီးတော့5000ကျော်အထိတစ်လကိုဝင်နေပါတယ်။တစ်လကိုဒေါ်လာ4000မှတ်တွက်ကြည့်ဖြန်းပြဒေါ်လာ3000မှတ်တွက်ကြည့်ဗျာ။ဒါတော့ကျွန်တော်တစ်လကို3400ကျော်ဝင်ဝင်ရှိတယ်။ဒါဒီသူ့ဟာလည်းတစ်ခုမှမပါဘဲနဲ့သူဆက်ပြီးတော့ပဲလုပ်ထားတယ်။နောက်ကနေအတန်လေးတွေထည့်ထားတယ်။ပြန်လိုက်ရှာရတာတော့ရှိရပါဗျာ။ဒီ video demo အတွက်ကိုခုန product လေး live ဆူရတာတော့ရှိရတယ်။ဒါပေမဲ့ဒါလည်း Amazon တို့ဘာတော့ရှိနေတာပဲ။နောက်ပြီး product hunt လို့ဟာမျိုးတွေမှာ live ပြီးကြည့်ထားလို့ရှိရင်ရနိုင်တာပဲ။နော်အဲ့တော့ဒါလေးကျွန်တော်တို့တော်တော်ကောင်းတဲ့ idea တစ်ခုပါမြန်မာနိုင်ငံမှာလုပ်နေရလို့မရှိပါဘူးအဲ့ဒါလေးလည်းတော်တော်ကောင်းပါတယ်အဲ့တော့တူးတဲ့ကြီးရဲ့ channel ရှိသေးတယ်ကျွန်တော်ပြဒီမှာ quantum tech hd တူကြရလဲသူကနီးပညာနဲ့ဆိုင်တဲ့ tech တွေပဲမှာ amazing tech တွေနောက်ကြလို့ရှိရင်ဒီမှာ woodworking နဲ့ဆိုင်တဲ့တကယ် tech နီးပညာအသစ်တွေဒါမျိုးသူကလုပ်ထားတာသူဆိုလို့ရှိရင် subscriber 7.4 million တောင်ရှိရယ်ဗီဒီယို view တွေကလည်းကျွန်တော်ကြောက်စရာကောင်းတယ်ဥမာသိန်းအောက်ကိုမကြောက်ဘူး 1.2 million နေရှိတယ်နောက်တော့မှ4သိန်းကျော်ရရှိတယ်8သိန်းကျော်ရှိတယ် 1.6 million ရှိတယ်တွေ့လားအဲ့တော့သူပတ်ဆက်မလောက်ရလဲကျွန်တော်တို့တစ်ချက်ကြည့်ကြအောင်အဲ့တော့စုစုပေါင်းတစ်လကိုခံမှန်းကြည့်ပေါ့နော်ဒေါ်လာ 2,000 ကနေပြီးတော့3သိန်း 5,000 တကြီးရရနော်ကြောက်စရာကြီးတစ်လကိုဒေါ်လာ1သိန်းခွဲပဲရရထားနော်ဒေါ်လာ1သိန်းခွဲပဲကျွန်တော်မှန်းလိုက်တစ်လကိုသိန်း 2,000 နီးပါးလောက်ရတယ်သူကဝင်ဝင်သူကတော့ 7.4 million ဆိုလို့ဒီလောက်ရတယ်ကျွန်တော်တို့ဘယ်လောက်လဲကျွန်တော်ဒီလောက်နဲ့ကျွန်တော် subscriber 3000မရှာနိုင်ဘူးလားရှာနိုင်တယ်ပဲလေကျွန်တော်နိုင်ငံမှာ subscriber 3000ရဖို့အရင်ခက်ခဲမယ်လို့ကျွန်တော်မထင်ဘူးเนาะရေရှည်လောက်ရမယ်တကယ်ဒေသလောက်မယ်ဆိုရင်နေအဲ့တော့အဲ့လောက်တော့ရမယ်ဆိုရင်ဒီလောက်မဟုတ်တော့မှကျွန်တော်တို့နေနေစားနိုင်တဲ့ငွေမောင်မရနိုင်ဘူးလားရနိုင်တယ်เนาะအဲ့တော့စမ်းကြည့်ပါဒါဒီကျွန်တော်တို့ product video တွေသုံးပြီးတော့မှတွားတဲ့ idea ဖြစ်ပါတယ် idea number 1
knowledge video အဲ့တော့ knowledge video ကတော့ဒါတနိုင်ငံလုံးမှာကျွန်တော်တို့ဒီကမ္ဘာလုံးမှာအတွေ့အများဆုံး video မျိုးဆက်ရတစ်ခုပါပဲကျွန်တော်တို့မြန်မာနိုင်ငံမှာလုပ်နေတဲ့လူတွေအများကြီးရှိပါတယ်အဲ့တော့ knowledge video ကိုကျွန်တော် idea နံပါတ်1မှာမလုပ်ထည့်ထားရဲဆိုလို့ရှိရင်သူဒီအာ idea တွေရှားတာလွယ်လို့နော် knowledge နဲ့ပတ်သက်တဲ့ဟာတွေကရှားတာအရင်လွယ် YouTube မှာဘယ်တခြားနိုင်ငံလုံးပြီးသားတွေအများကြီးရှိပြီးသားကျွန်တော်တို့ website တွေကလည်းရှားတာအရင်လွယ်တယ်အဲ့ဒါကိုကျွန်တော်တို့ပုံစံပြောင်းဖို့ပဲဖြစ်တဲ့အတွက်တော်တော်လေးလွယ်တယ်ထဲမှာပါတယ်ပေါ့နော်အချိန်တော့ပေးရတယ်ဒါပေမဲ့ content မရှားပါဘူးပေါ့နော်အဲ့တော့ဒါကိုကျွန်တော်နံပါတ်1မှာထည့်ထားတာဖြစ်ပါတယ်အဲ့မြန်မာနိုင်ငံမှာဆိုလို့ရှိရင်တော့အားလုံးသိကြတဲ့ channel တွေပါပါတယ်ဘိုင်လေးကြည့်ကြည့်အောင်ဟုတ်ပါတယ်ရန်ကုန် Times ပါရန်ကုန် Times ရဲ့ subscriber 4,900 ဆိုတော့5,000နီးပါးလောက်တော့ရှိနေပြီအဲ့ဒီမှာဒီမှာ knowledge တွေနဲ့သူပြောထားတယ်ဟုတ်လား Israel ကိုဘာကြောင့်ရန်သူတွေမတိုက်ခတ်ရတာလဲဘီယန်နိုင်ငံရဲ့စိတ်ဝင်စားဖို့ချက်လက်များဒါတွေက online မှာရှားတာလွဲတယ်အဲ့ဒါကိုကျွန်တော်တို့အတန်ပြန်သွင်းမယ်ဗီဒီယိုလေးတွေကျွန်တော်တို့ဟုတ်စုမယ်အဲ့တော့ဒီအတွက်ကိုကိုယ်တိုင်လုံးမလုံးချင်ဘူးဆိုလို့ရှိရင်တော့ဗီဒီယို editing ကိုအပ်လို့ရတဲ့လူတွေလည်းရှိတယ်။နော်တော်တော်လေးဟိုလွယ်ကူနေပြီခုချိန်ပါလေ။အဲ့တော့ပတ်စံနည်းနည်းရှင်းရမယ်ဒါပေမဲ့အပ်လို့တော့ရတယ်လေဗျာ။နော်အဲ့တော့သူ့ဗီဒီယို view တွေဆိုလို့ရှိရင်ဒါအများကြီးတွေမှာတော့မပါဘူး9000 9000 10000 10000 9500 4000အဲ့တော့ဟိုတိုင်းငင်းနဲ့တက်လာတဲ့ဟာတွေတော့တိတ်မရှိတော့အရင်တော့ကတော့တော်တော်များတယ်အများကြီးတယ်အခုကတော့ဒါမျိုးတွေများလာတာပေါ့နော်။အဲ့တော့သူဆိုလို့ရှိရင်ကျွန်တော်တို့ပတ်စံဘယ်လောက်ရလဲကျွန်တော်တို့ဒီချက်တော့ကြည့်ကြည့်အောင်အဲ့တော့ရန်ကုန်တိုင်းဒီတစ်လကိုဒေါ်လာ288ဒေါ်လာနေပြီးတော့4000ကျော်အထိကိုရနိုင်ပါတယ်လို့ဆိုရှယ်ဘလိတ်ကဆိုပါတယ်။ချားချကြည့်မယ်ဒေါ်လာ2000လောက်ရရင်ဒါမြန်မာငွေ330လောက်ဝင်ငွေရှိနေတာပဲ။နော်ဒါကျွန်တော်နိုင်ငံမှာတော့တော်တော်ကောင်းတဲ့ဝင်ငွေလို့ပြောလို့ရတယ်။အဲဒေါ်လာ1000ပဲရရင်ဒါဗျာတစ်လကို15သိန်းနီးပါးလောက်တော့ဝင်ငွေရှိရလို့ပြောလို့ရတယ်။နော်အဲ့တော့ဒါကိုယ့်အကူဗီဒီယိုလေးတွေလုပ်နေရင်လည်းရတဲ့ဝင်ငွေဖြစ်တယ်။နော်အဲ့တော့ဒီကတော့ကျွန်တော်တို့နိုင်ငံကတော့ပို့ပြီးတော့ဟိုဝင်ဝင်ရတာနေတာပေါ့ဗျာကိုလိုတလောက်တော့မရဘူးဖြစ်နေတာပေါ့ဒါပေမဲ့လေကျွန်တော်တို့နိုင်ငံမှာနေလို့စားလို့ရတဲ့ငွေပမာဏတစ်ခုကိုတော့ရှာလို့ရနေတာကိုတွေ့ရတယ်โอเคဒါကတော့ knowledge video ဖြစ်ပါတယ်โอเคโอเคကျွန်တော်တို့ idea number 1လေးကိုဝင်သွားခင်မှာကျွန်တော်တို့ရဲ့ဒီ video လေးကကိုယ့်အတွက်အကျိုးရှိရဆိုလို့ရှင် like လေးကျွန်တော်တို့ပေးခဲ့ဖို့တောင်းဆိုပါရစေပြီးတော့ကျွန်တော်တို့ဒီDBS မြန်မာကနေပြီးတော့မှဒီလိုမျိုး online ကနေငွေရှာတဲ့အကြောင်းတွေ financial tips တွေပြီး make money online နေပြီးတော့ကျွန်တော်တို့ဒီ make money money လို့မျိုးကျွန်တော်တို့ဒီ digital entrepreneurship နဲ့ဆိုင်တဲ့အကြောင်းအရာတွေကိုပုံမှန်နေဆက်နေတာဖြစ်တဲ့အတွက် subscribe လေးလုပ်ခဲ့ပြီးတော့မှနောက်ဗီဒီယိုလေးတွေကိုလွတ်မသွားရအောင်ကျွန်တော်စောင့်ကြည့်ကြဖို့အတွက်လည်းတိုက်တွန်းချင်ပါတယ်။ Okay ပါ။အဲ့တော့ကျွန်တော်တို့နောက်ဆုံး number 1ကိုသွားရအောင်။ idea number 1 unboxing video အဲ့တော့ unboxing video ကိုကျွန်တော်ဘာလို့ number 1မှာထည့်ထားလဲဆိုလို့ရှိရင် unboxing video ကနေပြီးရနိုင်တဲ့ငွေဝင်နဲ့လမ်းကြောင်းတွေဒီကျွန်တော်တို့ကြောင်ရတခုတည်းအမှုဖွင့်တဲ့တခြားဟာတွေလည်းအများကြီးရှိလို့ဖြစ်ပါတယ်။အဲ့တော့လောက်ရတာလည်းမခက်ခဲဘူးလွယ်ကူတယ်။ပြီးတခြားကျွန်တော်တို့ပျော်စရာ benefit လေးတွေလည်းကျွန်တော်တို့အများကြီးရှိတယ်။နော်အဲ့တော့ဘာလို့ဖြစ်မလဲ။နိုင်ငံတကာမှာမျက်နှာပြစရာမလိုဘဲနဲ့ unboxing လုပ်နေတဲ့လူတို့ရှိတယ်လေ။ဘလောက်အောင်မြင်နေတယ်လဲကျွန်တော်တို့ကြည့်ကြအောင်။အဲ့တော့ကျွန်တော်တို့ unboxing video တော်တော်များများတော့လူမျက်နှာပြကြတာကြီးပဲ။နော် unbox therapy တို့ MKBHG တို့ပါကြည့်လိုက်လို့ရှိရင်လေ။အဲ့တော့ဒီမှာဒီထူးဆန်းတာတခုကဒီ releasing and ဆိုရဲ channel 6.5 million subscriber ရှိပါတယ်။မျက်နှာတစ်စက်မပြမထားပါဘူး။လက်အိမ်နဲ့အဲ့လက်အဖြူလေးနဲ့ပဲ unbox အကုန်လုပ်သွားတာ။ကြည့်ကြည့်လိုက်ရင်သူ့ဗီဒီယိုကြည့်လိုက်လို့ရှိရင်လက်နဲ့ပဲလက်အိမ်ကလေးနဲ့ပဲပြတယ်၊ကင်ပြတယ်ဒါပဲ။နော်။အဲ့တော့ပြီးရင်စာလေးရေးထားတယ်။စာလေးရေးထားတယ်။အဲ့တော့ဒါကျွန်တော်လုပ်လို့မရဘူးလား။ရနိုင်တာပဲ။ကျွန်တော်လက်အိမ်လေးအဖြူလေးဆိုပြီးတော့ရှိသမျှပစ္စည်းအကုန်လုံး unbox လုပ်လို့ရတယ်။အပေါ်ကနေတယ်ရိုက်နေုံပဲရှိတာ။လူလည်းပြစရာမလိုဘူး။နော်အဲ့တော့လူပြစရာမလိုဘဲနဲ့ unbox လုပ်လို့ရတယ်ဆိုတော့ကိုကတော်တော်မိုက်နေပြီအဲ့တော့သူကတော့ gaming နဲ့ပတ်သက်တဲ့ဟာတွေကိုကျွန်တော်တို့ target ပို့ထားတာပေါ့နော်အဲ့တော့ဒီမှာကြည့်လိုက်လို့ရှိရင် gaming နဲ့ပတ်သက်တဲ့ဟာလေးပုံများတယ်ဒါပေမဲ့ video view တွေကြည့်တဲ့အချိန်တွေ့နေမယ် 2.4 million view 1.3 million view နော်5သိန်းကျော် 1.7 million တော်တော်ကောင်းတဲ့ကျွန်တော်တို့ဟို view တွေရထားပါတယ်အဲ့တော့သူပတ်စံဘယ်လောက်ရလဲကျွန်တော်တို့ကြည့်ကြည့်အောင်တစ်လကိုဒေါ်လာ6000ကနေတိန်းခွဲထိရတယ်ခမန်းကြီးတလားတသိန်းဆိုရင်မြန်မာငွေ3,300လောက်လာတိုင်းရနေတာเนาะတော်တော်များတဲ့ငွေမောင်းဖြစ်ပါတယ်ဒါကကြောင်ညာတစ်ခုပဲရှိပါသေးတယ်အဲ့တော့ကျွန်တော်နံပါတ်1မှာထည့်ထားတဲ့အချင်းကဒါကြောင်ညာတစ်ခုပဲရှိသေးတယ်ခုနကကျွန်တော်တို့ဟိုပစ္စည်းတွေအိုက်တမ်တွေဒီမှာဆိုလို့ရှိရင်ဒီမှာ game set တစ်ခုသူ့ကိုလာပြတယ်အဲ့ဒီ game set ကိုသူ့ကိုလက်ဆောင်ပေးတာမျိုးဖြစ်ကောင်းဖြစ်မယ်သူ့လက်ကားရတယ်ပြန်ရောင်းစားရင်ပတ်စံရမယ်ပြီးရင် Nintendo company ကနေပြီးတော့ Nintendo Switch ကသူ့ကိုဒီ game set ပေးရင်ねသူ့ကိုကြောင်ညာပေးပါကွာဆိုပတ်စံပေးတာမျိုးရှိတယ်ပြီးအဲ့ဂိမ်းဆက်ရဲ့ link ကို video description မှာထည့်ထားပြီးတော့မှပြန်ရမယ် affiliate marketing ရှိတယ်ပြီးရင်သူ့ရဲ့ဒီ member တွေကိုသူပြန်ရောင်းလို့ရမယ် premium content ဒီမှာမတင်တဲ့ content အစ်အလန်းနေနော်ကြည့်ကြည့်နေဆိုလို့ရှိရင်ဆိုပြီးရောင်းလို့ရတယ် donation လက်ခံလို့ရတယ်
ပြီးရင် merchandise ဥမာ coffee guard တွေပါတွေရောင်းလို့ရတယ်အခုသူတို့ unbox လုပ်တဲ့ unbox ဓာတ်လေးတွေရောင်းလို့ရအများကြီးပဲအဲ့တော့ unbox မှာကျွန်တော်တို့လုပ်လို့ရတဲ့ပတ်စံရှားလို့ရတဲ့နည်းလမ်းတွေအများကြီးရှိတယ်မြန်မာနိုင်ငံမှာတော့အားလုံးရကြမှာရမှာပေါ့ဗျာဥမာကျွန်တော် affiliate marketing မြန်မာနိုင်ငံမှာတိတ်မလွယ်ဘူးအဲဒါပေမဲ့တခြားဟာတွေ sponsor တွေကျွန်တော်ရနိုင်တာပဲလေနော်ပြီးရင် merchandise တွေကျွန်တော်ရောင်းလို့ရနိုင်တာပဲ donation နဲ့တနည်းအားဖြင့်ရောင်းရနိုင်တယ်နော်နောက်ပိုင်းမှာ affiliate လေးရလာမယ်ဆိုလို့ရှိရင်ကျွန်တော်တို့တော်တော်လေးအဆင်ပြေသွားတယ်ပြီးတော့လူလုံးဝပါစရာမလိုဘူးလက်နဲ့ပြနေရုံပဲကင်မရာကိုဒီလိုမျိုးစောင်းထားပြီးတော့မှခုံရိုက်ထားမယ်လက်နဲ့လုပ်ပြမယ်ဒါပဲပါဇက်ကနေပြောရင်ပြောနော်ပါဇက်ကမပြောချင်လို့စာရေးပဲထိုးချင်တယ်ဆိုလည်းရနိုင်တာပဲပါဇက်ကပြောရင်တော့ပို့ပြီး engagement ပို့ကောင်းတာပါလေနော်အဲ့တော့ဒါဒီ number 1 idea ဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီအထိဆုံးအောင်ကြည့်ပြီးအတွက်ကျေးဇူးများကြီးတင်ပါတယ်အဲ့တော့အခုကျွန်တော်တို့ပေးထားတဲ့ idea ဆက်တစ်ခုထဲမှာဘယ်ဟာကမိတ်ဆွေအတွက်အကောင်းဆုံးဖြစ်မလဲဘယ်ဟာအခုစလို့ရမလဲအဲ့ဒါလေးကိုကျွန်တော်တို့ comment မှာမန်ကယ်လို့ရပါတယ်ပြီးရင်ကျွန်တော်တို့ပေးထားတဲ့ဒီ web video လေးကိုလည်းတွားပြီးတော့ free စမ်းကြည့်လို့ရပါတယ်စမ်းကြည့်ပြီးတော့မှအခုနေဝယ်မယ်ဆိုလို့ရှိရင်လည်း 50% ရမှာဖြစ်တဲ့အတွက်အခုတည်းအသုံးဝယ်မယ်ဆိုလို့ရှိရင်လည်းဝယ်ဖို့ကျွန်တော်တိုက်တွန်းပါတယ်ကျွန်တော်လည်းအဲ့ဒီနေ့နဲ့ပဲဒီ video လေးတွေကိုကျွန်တော်နောက်ပိုင်းလုပ်သွားဖို့ရှိပါတယ်ပြီးရင်ကျွန်တော်တို့ဒီ business မှာကိုလည်း subscribe လုပ်ခဲ့ဖို့ကျွန်တော်မမေ့ပါနဲ့ဦးနော်အဲ့တော့ကျွန်တော်တင်ရ video လေးတွေကိုကိုစီကိုပို့ဖို့တဲ့ကို notification ကိုလည်းကျွန်တော်တို့ on ခဲ့လို့ရပါတယ်အဲ့တော့ဒီ video လေးကကိုတို့အကျိုးရှိရဆိုလို့ရှိရင်လည်း like လေးပေးခဲ့ပါဦး okay ကျေးဇူးများကြီးတင်ပါတယ်မင်္ဂလာရှိတဲ့နေ့လေးဖြစ်ပါစေပြန်တွေ့ကြမယ်နော်